မင်္ဂလာနေနေခင်ပါရှင် မီဇီမာ တက်ဖီယိုး အစီအစဉ် စတင်ပါပြီ မီဇီမာ တက်ဖီယိုး အစီအစဉ်တွေကို Washington DC မြို့ကနေ ရိုက်ကူး တင်ဆက်ပေးနေတာပါ မိခင်ပြည်သူမှာ COVID-19 ရောဂါကူးစက်မှုအရေးပေါ်ခြေနေကြောင်း မီဇီမာ တက်ဖီယိုး ရုပ်သံအစီအစဉ်တွေကို ရာယီပုံစံပြောင်းပြီးတော့ထုတ်လွှင့်ပေးနေတာဖြစ်ပါရဲ့ရှင် တဲ့င်းတောက်တွေသူတို့အလုပ်သူတို့လုပ်ရင်းနဲ့ရေးယူခံရတဲ့အကြောင်းတွေကြားသိရတဲ့အတွက်တုံးလို့၆ချားမိတဲ့အကြောင်းရန်ကုန်မြို့မှာရှိတဲ့အမေရိကန်တန်ယုံကမင်းတွေတုံးကကြီးညာချက်ထုတ်ပြန်ပြောဆိုလိုက်ပါတယ်မြန်မာနိုင်ငံမှာဒါမကကဘာတလွားကပြည်သူလူထုဟာမိမိတို့ယုံကြည်ရာကိုလွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ရှိကြရမှာဖြစ်ပြီးတော့တဲ့င်းချက်လက်နဲ့တွေးခေါ်ယူဆမှုတွေကိုလည်းလွတ်လပ်စွ
ခွင့်ရှိရမယ်ဆိုပြီးတော့လေအမေရိကန်တရုတ်ရဲ့ကြေညာချက်မှာဖော်ပြထားပါတယ်။ VOA မြန်မာပိုင်းရဲ့ဆောင်းပါးရှင်ဦးစီသူအောင်မြင့်နဲ့ BBC Media Action ရဲ့ခန်းစားကြည့်အစီအစဉ်တင်ဆက်သူမတ်ထထခိုင်တို့ကိုစစ်ကောင်စီကပြီးခဲ့တဲ့ August 15ရက်နေ့မှာဖမ်းဆီးလိုက်ပြီးတဲ့နောက်ပိုင်းမှာအမေရိကန်တရုတ်ရဲ့အခုကြေညာချက်ထွက်ပေါ်လာတာဖြစ်ပါတယ်။Frontier မြန်မာသတင်းဌာနကအမေရိကန်နိုင်ငံသား Editor တယောက်ဖြစ်တဲ့ Danny Fenster ကိုပြန်လွှတ်ပေးဖို့အမေရိကန်အစိုးရကအချိန်ချင်းတောင်းဆိုထားပေမဲ့စစ်ကောင်စီကဆက်လက်ဖမ်းဆီးထားစေဖြစ်ပါသည်။အခုချိန်ထိဆိုရင်သတင်းတောက်အယောက်90ကျော်ဖမ်းဆီးခံရတဲ့အကြောင်းဒီသတင်းတောက်တွေကိုပြန်လွှတ်ပေးဖို့သတင်းလွှတ်လပ်ခွင့်ဆိုင်ရာအဖွဲ့တွေကတောင်းဆိုထားတာပါ။မြန်မာနိုင်ငံမှာဖေဖော်ဝါရီလ1ရက်နေ့ဆက်အနာသိမ်းပြီးတဲ့နောက်ပိုင်းပြည်တွင်းမီဒီယာရှစ်ခုကိုထုတ်ဝေခွင့်ပိတ်သိမ်းခဲ့တယ်လို့သတင်းသမားတွေကဖန်ဆီးတာတရားစွဲတာချင်းချောက်တာစတဲ့ဖိနှိပ်မှုမျိုးစုံတုံးပြီးတော့သတင်းမီဒီယာလွတ်လပ်ခွင့်ကိုကန့်သတ်ပြီးတော့ထိန်းချုပ်လာခဲ့တာဖြစ်ပါသည်။မြန်မာနိုင်ငံမှာဒီမိုကရေစီဖော်ဆောင်ရေးငြိမ်းချမ်းရေးနဲ့တည်ငြိမ်အေးချမ်းမှုပြန်လည်ရရှိရေးနိုင်ငံတကာအတိုင်းအဝိုင်းနဲ့အနီးကပ်ကူညီကြိုးပမ်းသွားမယ်လို့တောင်ကိုရီးယားသမ္မတအင်ဒေါ်ကပြောပါလိမ့်။မျိုးသားညီညွတ်ရေးအစိုးရ NUG ကိုတရားဝင်အသိအမှတ်ပြုထောက်ခံဖို့လူနှစ်သိန်း6000ကျော်လက်မှတ်ရေးထိုးပေးဖို့တောင်းဆိုတဲ့စာကိုတောင်ကိုရီးယားနိုင်ငံအစိုးရကအခုလိုတုံ့ပြန်ပြောဆိုလိုက်တာပါ။ဖန်စီထိန်သိမ်းခံနေရတဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်နဲ့မျိုးသားဒီမိုကရေစီအဖွဲ့ချုပ် NLC အစိုးရတို့နဲ့ပတ်သက်ဆက်နွယ်ပေါ်ပေါက်လာတဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ကိုတရားဝင်တတ်တမှန်ရေးအရာအတိမတ်ပြုဖို့တောင်ကိုရီးယားအစိုးရကိုလူနှစ်သိန်း9000နီးပါးကစာရေးသားလက်မှတ်ရေးထိုးတောင်းဆိုထားတယ်လို့လည်းတောင်ကိုရီးယားသမ္မတအင်ဒေါ် website မှာဖော်ပြထားခဲ့တာပါ။မြန်မာနိုင်ငံမှာအခြေအနေတွေပြန်လည်တည်ငြိမ်အေးချမ်းလာဖို့တောင်ကိုရီးယားအစိုးရအနေနဲ့ထောက်ပံ့ကူညီမှုတွေဆက်ပြီးတော့လှုံ့ဆော်ပေးသွားမယ်လို့လည်းတောင်ကိုရီးယားအစိုးရကပြောဆိုခဲ့တာပါ။ဒါပြင် NUG အပါအဝင်တခြားအဓိကတာဝန်ရှိသူတွေနဲ့လည်းတောင်ကိုရီးယားအစိုးရအနေနဲ့ပုံမှန်အဆက်အသွယ်ရှိနေမယ်လို့လည်းပြောဆိုထားပါတယ်။ပြည်ခေတ်ဂျူလာ15ရက်နေ့တုန်းကစစ်ကောင်စီတပ်တွေနဲ့ဒေသခံ PDF တပ်ဖွဲ့တို့ကြားမှာတိုက်ပွဲတွေဖြစ်ပွားခဲ့ပြီးတဲ့နောက်ရွာလုံးကျွတ်နီးပါးမီးလောင်ကျွမ်းခဲ့တဲ့မကွေးတိုင်းပေါ့မြို့နယ်တောင်ပိုင်းကကင်းမရွာကိုနိုင်ငံတကာကြက်ရှင်ကြီးအဖွဲ့ကမနေ့တုန်းကဩဂတ်လ26ရက်နေ့မှာလာရောက်လှူဒန်းဖို့ဆွေးနွေးစီစဉ်ခဲ့ပေမဲ့ကိုဗစ်ကရောဂါကြောင့်လှူဒန်းမဲ့အစီအစဉ်ကိုဖျက်သိမ်းလိုက်တယ်လို့ဒေသခံတွေကပြောပါလိမ့်။ကိုဗစ် -19 ရောဂါပိုးတွေများနေလို့ပေါ့ဖြစ်တာတွေများနေလို့အဲကြောင့်မို့သူတို့မလာတော့ဆိုတဲ့ကြောင်ပြောတာအဲကျန်ရတော့ဘာမှမပေါ့အဲကျင်းရရနေတော့သူကအခုလောလောဆယ်ဆယ်သူကတော်နေတယ်မှာပဲဒီဆွတ်ဆောင်စကန်းနေကြတယ်စာရေးတော့ရေးကြတော့လေပထမသူတို့ဒီဘေးကအလူရှင်လူရရဲ့ဟာတွေလည်းပေါ့အခုစားနေတာပေါ့အခုဆိုလို့ရှိရင်ဟိုရိတ်ခါပိုင်းဆိုင်ရာတွေကပြက်ခံပြက်လက်ဖို့နည်းနည်းနီးလာပြီပေါ့နော်အဲဒီပတ်ပြည့်နဲ့တောင်းရနေတဲ့မှာရွာတွေရှိတယ်အဲဒီရွာတွေမှာကအခုဒုက္ခတွေ့နေတာကကျမ်းမာရေးကြောင့်ဒီကုကောဆေးဘကုလို့ဆိုရင်လည်းကောင်းပိုင်းပေါင်းရွာရရဆိုလို့ရှိရင်သူကဘာမှမမြူဖမ်းပြလိုက်တယ်စစ်ကောင်စီကနေပြီးတော့အဲလိုဖမ်းခံရတာဘယ်နှယောက်လောက်ရှိလို့အမေ100ယောက်ဝန်းကျင်လောက်ရှိတယ်100ယောက်ဝန်းကျင်လောက်ရှိတယ်ပသိမ်မောင်ကလမ်းမတွေပေါ်မှာအများဆုံးဖမ်းတာပေါ့နော်တချို့ကလည်းဟိုနင်းမော့ဟိုနေယာယီဂိတ်တွေရှိတယ်သူတို့ကယာယီဂိတ်ပုံမှန်မဟုတ်တဲ့ဟာတွေရှိတယ်ပုံမှန်မဟုတ်တဲ့နေရာတွေမှာဖမ်းတာရှိတယ်ပုံမှန်ဂိတ်ထားတဲ့နေရာတွေမှာဖမ်းတာရှိတယ်အမျိုးမျိုးပေါ့နော်ကိမာရွာမီးလောင်တာ2လကျော်ကြာတဲ့အထိနိုင်ငံတကာအကူအညီတွေလာရောက်လှူဒန်းတာမရှိသေးဘဲနဲ့ဒေသခံတွေအနေနဲ့တောတောင်တွေထဲမှာယာယီတဲတွေထိုးပြီးတော့နေထိုင်နေရသလိုပြည်နယ်ထူထောင်ရေးကိစ္စတွေမှာအခက်အခဲတွေရှိနေတာလည်းဖြစ်ပါသေးတယ်။ပေါင်းမြို့နယ်တောင်ပိုင်းကျေးရွာတွေတဝိုက်မှာဒေသခံကာကွယ်ရေး PDF အဖွဲ့တွေနဲ့စစ်တပ်ကြားမကြာခဏဆူဆူလိုတိုက်ပွဲတွေဖြစ်ပွားနေတာပါ။အဲ့ဒီတဝိုက်ကကြေးရွာတွေကိုလည်းစစ်ကောင်စီတပ်ဖွဲ့တွေကဝင်ရောက်ရှာဖွေလို့ဒေသခံတွေကမကြာခဏဆူဆူလိုထွက်ပြေးတင်းရှောင်နေရတာလည်းဖြစ်ပါသေးတယ်။
Missima to view is in a go wash and DC mirror can a jagoot in set piniama. A curl on and get a cartoon some matter go set pure tin set pitch money. COVID 19 yoga, ye mula asago, dinamo, sonsam porto de, tamra by dye, yon jaja, sin kansago, a miapi du rego, a miasum chapya naimu dre, American talaye, a puriga, juvani de jow, tamra in yoga, your body. I can assure you the president wants to get to the bottom of the root causes of American Nitania Chi, they son cigare, COVID 19 yoga, pipwazi de jow ye, mula simiku, dinao. Tamara, Joe Biden, Los Angeles, Sura, Ama Kamare. Yoga Boye Simiko, Detail, Soso Shapwe Porto B. Luria at the Drigo, get in Nangas, Ijemare, Lu, Emuro Bioquina, Jansa Giga, Botuniga, the Rinsa Shin and Wema, Biosu Dwarava. Virus Bo Simye, Bega Sagere, Sura, Porto Po, WHO, Gabat Jamaye, Puejiga, Pinya Shinwe, Dionangu, Dwagabime, Sona Porto de Lunganwe, Yatane B, Yoga Simyene Patelu, A Pisha Naime, Quinlandi, Yasain Tware, Jow, Bodhu Nega, Dri Bibio Suare. No horseshots! No horseshots! No horseshots! New Yumaro, COVID 19 Gagwe Simature, Pinya Winandri, a Loga, Pesha, Kaya Nigi, Shire, Sure, Simian Tamachegu, Menega Sia Siamari, Sanjin, Gangwe, Sanapiake Javare. စက်တင်ဘာ20ခုနှစ်ရည်နေ့မတိုင်ခင်ပထမကာကွယ်ဆေးထိုးဖို့ပြက်ကွက်ခဲ့မယ်ဆိုရင်အလုတ်ကဖေရှားခံရနိုင်တယ်ဆိုပြီးနယူးယောက်မြို့ပညာရေးဌာနကကြေညာချက်ထုတ်လိုက်တဲ့အတွက်ဆရာဆရာမတချို့မြို့တော်ဝင်ရုံးရှိမှာမနေ့ကဆန္ဒပြကြတာပါကာကွယ်ဆေးထိုးတာမထိုးတာဟာဆေးဘက်ဆိုင်ရာလွတ်လပ်ခွင့်ဖြစ်တယ်ဒါကအာနာရှင်ဆန်နဲ့လောက်ရဖြစ်တယ်လို့ဆန္ဒပြဆရာမတအူးကပြောဆိုပါတယ်
ပြည်သူတွေကိုပြန်ပြီးတော့စုတဟွန်ကူးဆက်နေတာကြောင့်ဒီပိုးဟာကြောက်စရာကောင်းတယ်လို့နေရအနှံ့ပြန့်နှံ့နေတယ်ဆိုပြီးကာကွယ်ဆေးထိုးရာကိုအချိန်မဆွဲဖို့သတိပေးပြောဆိုပါတယ်ဂျပန်နိုင်ငံမှာတော့မိုဒါနာကိုဗစ်-19ကာကွယ်ဆေးရဲ့ တန့်ရှင်းစင်ကြယ်မှုထိခိုက်သွားတဲ့အတွက်ဆေးအလုံးရေ1.3%ချောက်တန်းကျော်ကိုအသုံးမပြုဖို့ဂျပန်အစိုးရကဆုံးဖြတ်လိုက်ပါတယ်။ပြည်တွင်းမှာကိုဗစ်ကာကွယ်ဆေးတွေဖြန့်ချီရောင်းချတဲ့တာဂီတာကုမ္ပဏီရဲ့စက်ယုံတချို့မှာမတန့်ရှင်းမှုတွေရှိခဲ့တယ်ဆိုတဲ့သတင်းတွေထွက်လာပြီးတဲ့နောက်ဂျပန်ကျန်းမာရေးဝန်ကြီးဌာနကအဲ့ဒီဆေးတွေကိုအသုံးမပြုဖို့မနေ့ကကြေညာလိုက်တာပါ။ အခုတန့်ရှင်းမှုမရှိကြောင်းတွေ့ရတဲ့ဆေးတွေကိုအိုဆာကာပြည်နယ်အနောက်ပိုင်းမှာရှိတဲ့စက်ယုံကနေအောက်ဂုလာ6ရက်နဲ့20ရက်တွေကြာကထုတ်လုပ်ခဲ့တာဖြစ်တဲ့အကြောင်းဂျပန်ကာကွယ်ရေးဝန်ကြီးဌာနကပြောကြားလိုက်ပြီးအဲ့ဒီဆေးတွေကိုထိုးပေးထားတဲ့သူတွေမှာမလိုလားအပ်တဲ့အကျိုးသက်ရောက်မှုတွေတော့အခုချိန်ထိဖြစ်ပေါ်ခြင်းမရှိဘူးလို့ပြောဆိုပါတယ်။ တချိန်တည်းမှာပဲဂျပန်နိုင်ငံမှာကိုဗစ် 19ကူးစက်မှုတွေအရှိန်မြင့်ဖြစ်ပေါ်နေဆဲဖြစ်တာကြောင့်တိုကျိုနဲ့တခြားပြည်နယ်လေးခုမှာအစောပိုင်းကတည်းကအရေးပေါ်အခြေအနေကြီးညာထားရပါတယ်။ဂျပန်မှာအခုထိကိုဗစ် စက်တင်ဘာလလဲကြာရင်နိုင်ငံလူဦးရေ96ရာခိုင်နှုန်းကိုဗစ်ကာကွယ်ဆေးအနည်းဆုံးတစ်လုံးထိုးပြီးသူ96%တသမာခုနှစ်ရာခိုင်နှုန်းလောက်ရှိပြီးအပြည့်ထိုးပြီးသူကတော့27ရာခိုင်နှုန်းရှိပါတယ်။ရောဂါကူးစက်မှုတွေကတော့ဒေါ်လာနေသေးပါ။ကူးစက်သူစုစုပေါင်း2,432,000ကျော်ရှိပါတယ်။သေဆုံးသူတွေကတော့2,200ကျော်ရှိပါတယ်။ ကာကွယ်ဆေးထိုးလုပ်ငန်းတွေမှာအခက်အခဲတွေကတော့ရှိနေပါတယ်။ကမ္ဘာတစ်ဝှမ်းမှာကိုဗစ်ကာကွယ်ဆေးအလွန်အလောက်မထုတ်လုပ်သေးနိုင်တာနဲ့တရုတ်ကာကွယ်ဆေးအပေါ်ကန့်ကွက်မှုတွေကြောင့်ကာကွယ်ဆေးထိုးရမှာအခက်အခဲတွေဖြစ်နေရပါ။တရုတ်ကာကွယ်ဆေးရဲ့ထိရောက်မှုနဲ့ဘေးကင်းမှုကိုဗီယက်နမ်အများစုကတန်တရားရှိနေပါတယ်။ဗီယက်နမ်နိုင်ငံမှာလက်ရှိကိုဗစ်ကူးစက်မှုပေါင်းကတော့3,900,000
ဲ့ရုပ်မြင်သံကြားထုတ်လွှင့်ချက်တွေကိုအချိန်မရွေးကြည့်ရှုနားဆင်နိုင်မှု VOA Mobile App အသစ်ကို Smartphone တွေမှာ Download ယူနိုင်ပါပြီ Android Phone တွေအတွက်ဆိုရင် Google Play နဲ့ iPhone တွေအတွက် Apple App Store တွေမှာ VOA Burmese ဆိုတဲ့ App ကို Download လုပ်နိုင်ပါတယ် VOA မြန်မာဌာနဆိုတဲ့ Logo နဲ့ဖြစ်လို့
ရှာဖွေရတာလွယ်ကူပါတယ်။ဒီ application ကနေ VOA အစီအစဉ်တွေကိုဓာတ်ရိုက်နားဆင်ကြည့်ရှုနိုင်တဲ့အပြင်ကိုနှစ်သက်ရာအချိန်တိုင်းမှာလည်းသတင်းဆောင်မတွေအပတ်စဉ်ကဏ္ဍတွေကိုနားဆင်ဖတ်ရှုနိုင်ပါတယ်ခင်ဗျာ။မြစီမာတက် VOA အစီအစဉ်ကိုထုံးလွှင့်ပေးနေရပါ။အခုတော့မကွာညိုတင်ဆက်ထားတဲ့ဆောင်းပါးတစ်ပုဒ်ကိုကြည့်အောင်ပါရှင်။ကမ္ဘာတလွားကိုဗစ်ကာကွယ်ဆေးထိုးဖို့စံကျင်သူတွေကာကွယ်ဆေးထိုးလာအောင်အတော်လေးတိုက်တွန်းနေရတဲ့အချိန်မလေးရှားမှာတော့ယုံကြည်မှုထုံနှန်းစင်လာရာကျင်းပလေးရှိတဲ့တဆေကြီးပွဲတော်ရာသီမှာစက်ကူနဲ့လှုပ်ထားတဲ့ကိုဗစ်ကာကွယ်ဆေးထိုးပစ္စည်းအစုံလိုက်ထည့်ထားတဲ့ဘူးတွေလက်မလဲအောင်ရောင်းနေရပါတယ်။ကာကွယ်ဆေးမပေါ်ခင်ကိုဗစ်ရောဂါနဲ့သေဆုံးသူတွေရဲ့နောက်ဆုံးစံတာဟာကာကွယ်ဆေးထိုးရဖို့ပဲဖြစ်မယ်လို့ယူဆတဲ့အကြောင်းလက်မှုပညာသည်အယောင်ဆိုင်ရှင်ကပြောပါတယ်။ဒီကြောင့်ရိုက်တာသတင်းတစ်ပုဒ်ကိုပြောပြပေးမှာပါရှင်။လကိုအခြေခံတဲ့တရုတ်ပြက်ကရင်ရဲ့ခုနှစ်လမြောက်တလလုံးမှာအရှိတောင်အာရှကမဟာယာနဗုဒ္ဓဘာသာနဲ့တာအိုဝါဒီတွေရဲ့ဝိညာဉ်ပိုင်းဆိုင်ရာယုံကြည်မှုအရာတည်ဆုံးသူတွေကိုလူပြန်ဖြစ်ဖို့နဲ့လူပြန်မဖြစ်ခင်တမလွန်ဘဝမှာသုံးဖို့လိုအပ်တဲ့လူအသုံးဆောင်ပစ္စည်းတွေကိုမိရှုပ်ပြီးတော့တမလွန်ကိုပေးပို့လေရှိကြပါတယ်။ပစ္စည်းအလုံးကတော့စက်ကူရောင်စုံတွေနဲ့လှုပ်ထားတဲ့လက်မှုပစ္စည်းတွေဖြစ်ပါတယ်။မလေးရှားနိုင်ငံဂျိုဟိုဘာရီမြို့ကရေမွန်စီစီယိုလီယွန်ရဲ့ယီဟန်ထရိတ်ဒင်းနိဗ္ဗာန်ဆိုင်မှာဒီနှစ်တဆေကြီးပွဲမှာလက်မလဲအောင်အယောင်အယဆုံးကတော့ကိုဗစ်ကာကွယ်ဆေးနှလုံးနဲ့ဆေးထိုးပြုံတစ်ချောင်းပါတဲ့ကပ်ဘူးလေးတွေပါ。我们国家的疫情是蛮严重啦。And then 很多人就是ကျွန်တော်တိုင်းပြည်မှာကိုဗစ်ကူးတဲ့အခြေအနေကအတော်လေးကိုဆိုးခဲ့တာ。ကာကွယ်ဆေးမပေါ်ခင်လူတွေအများကြီးတည်ခဲ့ရတယ်。ဒါကြောင့်အခုကျွန်တော်လုပ်တဲ့ဒီစက်ကူကာကွယ်ဆေးဘူးလေးတွေကသွားလီသူတွေရဲ့နောက်ဆုံးဆန္ဒကိုဖြည့်ဆည်းပေးရရောက်လိမ့်မယ်လို့မျှော်လင့်ပါတယ်။လက်မှုပညာသည်ရေမွန်စီယာစက်ကူကာကွယ်ဆေးထိုးပစ္စည်းအစုံဘူးတွေကိုဩဂုတ်လဆန်းကလေးကနေ့စဉ်ဘူး30ကနေ50အထိလုပ်ခဲ့ကြောင်းပြောပါတယ်။ကာကွယ်ဆေးထိုးပစ္စည်းအစုံပါတဲ့တဘူးကိုရင်းကအငွေ 22.83 ညအမေရိကန်ဒေါ်လာနဲ့ဆိုရင် $5 ခွဲနီးနီးပေးရပါတယ်။လောလောဆယ်မှာသူကဒီပစ္စည်း200ကျော်ရောင်းရပြီးပါပြီ။本来我们是说制造这个疫苗出来，就是说探视下市场，没想到。ဒီကတော့စက်ကူကာကွယ်ဆေးတွေကိုအစမ်းသဘောမျိုးနဲ့လုပ်ကြည့်ခဲ့တာပါ။အခုလောက်ဒီအကြောင်းလိုက်လာမယ်လို့မျှော်လင့်မထားခဲ့ဘူး။အမားတွေကစက်ပြီးရနေတယ်။ဒါကြောင့်ကျွန်တော်တို့ညစ်နေတဲ့အထိအချိန်ပိုတွေလုပ်ရတယ်။မလေးရှားနိုင်ငံဟာလောလောဆယ်အထိ COVID-19 ကူးစက်အတည်ပြုလူနာ 1.6 သန်းနီးပါးနဲ့သေဆုံးသူစုစုပေါင်း14,818 ယောက်ရှိပြီးအရှိတောင်အာရှမှာတော့ COVID-19 ကူးစက်သေဆုံးမှုအမြင့်ဆုံးနိုင်ငံတွေထဲမှာပါဝင်နေတာပါအခုခါမှာတော့လူဦးရေရဲ့58ရာခိုင်နှုန်းဟာအ ਨੇ ဆုံးကာကွယ်ဆေးတစ်လုံးထိုးပြီးနေကြပါပြီမလေးရှားနိုင်ငံမှာမွတ်စလင်အများစုနေထိုင်ကြပြီးလူဦးရေ32သန်းရဲ့20ရာခိုင်နှုန်းကတော့ဗုဒ္ဓဘာသာဝင်တွေဖြစ်ကြတာကြောင့်ဗုဒ္ဓဘာသာဝင်ဒုတိယအများဆုံးနေထိုင်လာလည်းဖြစ်ပါတယ်ရှင်အခုဆက်ပြီးတော့နောက်ဆုံးရငွေလင်းလုံးရွှေစည်းနဲ့ဆက်သုံးစီစီလုံးတွေကိုပြောပြပေးကြပါမယ်။ဩဂုတ်လ26ရက်နေ့နောက်ဆုံးရဗဟုပန်ငွေလင်းလုံးဟာအမေရိကန်ဒေါ်လာကိုမြန်မာကျပ်ငွေ1663ကျပ်ဖြစ်ပါတယ်။ရန်ကုန်မြို့ပြည်ပငွေလဲကောင်တာမှာတော့မနေ့ကညနေခင်းမှာဒေါ်လာကို1900ကျပ်ကနေ1920ကျပ်စီထိဝေဈေးရှိခဲ့ပြီးတော့ရောင်းဈေးကဒေါ်လာကိုမြန်မာကျပ်ငွေ1940ကျပ်ကနေ1950ကျပ်ထိရှိခဲ့ပါတယ်။ရွှေစည်းကတော့အခောက်ရွှေတစ်ချက်သားကို16,800ကျပ်ရှိပါတယ်ဆက်သုံးစီစီတွေကတော့ Octane 92 Rand လီတာကို1085ကျပ်နဲ့ Octane 95 Rand လီတာကို1105ကျပ်စီဖြစ်ပါတယ်ဒီဇယ်လီတာကတော့1030ကျပ်ပါမန္တလေးနဲ့တခြားမြို့ကြီးတွေမှာရန်ကုန်နဲ့ဈေးနှုန်းကွာခြားချက်ရှိပါတယ်ရှင်မင်းကြီးမတက် VOA စင်တွေကတော့ဒီလောက်ပါပဲရှင်မြစီမတ VOA American တရင်တင်ဆက်မှုတွေကိုရုပ်မြင့်တမ်းကြားထုတ်လွှင့်မှုတွေအပြင် YouTube ပေါ်ကမြစီမစာမျက်နှာဖြစ်တဲ့မြစီမ TV စာမျက်နှာနဲ့မြစီမ Facebook လူမှုပေပေါ်မှာလည်းရှိစားနိုင်ပါလေ။မြစီမတ VOA စီစဉ်တွေကိုကြည့်ရှုခဲ့တဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်။အားလုံးအတွက်မင်္ဂလာရှိနေ့နဲ့ဖြစ်ကြပါစေရှင်။